တရုတ်ပြည်သူအထိဝက်စားစီရင်ကတချင်းဆိုခဲ့လို့ပရိသတ်တွေရဲ့အပြောခံနေရတဲ့ချယ်ရီသင်ပြည်သူကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုတစ်ခေါက်မှလည်းတိုပြက်လွန်ပြီးတရုတ်ပြည်ဝက်စားတွေဝစ်ဆင်ခဲ့တာကြောင့်ပရိသတ်တွေရဲ့အပြောခံနေရတဲ့ချယ်ရီသင်ဆိုတဲ့အကြောင်းအရာလေးကိုဗီဒီယိုဖိုင်နဲ့တကွပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ချယ်ရီသင်းဆိုတာကတော့အချစ်ကလိုက်လို့ပြေးတာလားပြေးလို့လိုက်တာလားဆိုတဲ့ခွင့်လွတ်ပေးဖို့တောင်းပန်ခြင်းတစ်ချင်းနဲ့အချိန်ခဏလေးအတွင်းမှာပဲနာမည်ကြီးအောင်မြင်ခဲ့တဲ့အဆိုတော်တစ်ဦးဖြစ်ပါတယ်ချယ်ရီသင်းဟာထိုတစ်ချင်းနဲ့ဆဆနာမည်ကြီးစဉ်ကတည်းကမြန်မာပြည်ဦးသိန်းနှံကိုတိုင်ကပါအတိမတ်ပြုကသူမရဲ့တစ်ချင်းတွေကိုပြန်လည်တီးဆိုခြင်းတွေပါရှိခဲ့တာပါအဆိုတော်ချယ်ရီသင်းဟာဆိုရင်တော့ဆဆအောင်မြင်စဉ်ကရိုးရင်လေးသာဝက်စားစင်ရင်သူတဦးဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့ချယ်ရီသင်းဟာခက်ဟော့ဟော့မြန်မာပရိသတ်တွေရဲ့အမြင်မှာအစင်မပြေတဲ့ပုံစံတွေပဲဇက်တိုက်ဆိုသလိုဝစ်ဆင်လာတာကြောင့်ပရိသတ်တွေရဲ့ဝေဖန်ပြောဆိုမှုတွေကိုလည်းခံနေရသူတဦးဖြစ်ပါတယ်ဒီလိုနဲ့တနေ့ကဆိုရှယ်မီဒီယာပေါ်မှာချယ်ရီသင်းရဲ့နေဘက်ကဖျော်ပြပွဲတစ်ခုမှာဖျော်ပြနေတဲ့ဗီဒီယိုဖိုင်ဟာပရိသတ်တွေရဲ့ကြားထဲမှာအတော်လေးကိုဝေဖန်မှုတွေအများပြားနေတာပဲဖြစ်ပါတယ်အခုဗီဒီယိုဖိုင်မှာတော့ချယ်ရီသင်းဟာစင်ပေါ်မှာဖျော်ပြနေရတာဖြစ်ပေမဲ့စကတ်တူတူမပေါ်တပေါ်အနေထားနဲ့ဖျော်ပြနေတဲ့ပုံစံဟာအဆိုပါ post ရဲ့ comment အောက်မှာချယ်ရီသင်းအပေါ်ဝေဖန်သူတွေအများပြားရှိလာခဲ့ပါတယ်ထို comment ထဲမှာတော့ပရိသတ်တဦးကချယ်ရီသင်းကိုအရင်ကအားပေးပါတယ်ဒါပေမဲ့အခုနောက်ပိုင်းဝက်စားစင်ရင်မှုတွေကြောင့်မကြိုက်တော့ပါဘူးဆိုပြီးတော့မှတ်ချက်ဖြူရေးသားထားပါတယ်ဗျကဲပရိသတ်ကြီးတို့ရေပရိသတ်ကြီးတို့အနေနဲ့ကောအခုလိုမျိုးဝက်စားစင်ရင်လို့ဝေဖန်ခံနေရတဲ့ချယ်ရီသင်းအပေါ်ဘယ်လိုများထင်မြင်သုံးသပ်ခြင်းလဲဗျပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment မှာရေးပေးသွားနိုင်ပါတယ်။တလက်စာထဲမှာပဲကျွန်တော်တို့ရဲ့ channel လေးကိုအခုချိန်ထိမိတ်ဆွေတို့အနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးသွားခွဲဖို့အတွက်ကိုလည်းတောင်းဆိုပါရစေခင်ဗျ။ဒါဆိုနောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းအကြောင်းအရာနဲ့အတူပြန်လည်ဆုံတွေ့ကြပါမယ်။